bueno, ¿no? Fui a seguirlo para un suelo. อ๋อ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 อ
ုံးမှာလည်းမကြည့်ຫນွေတော့ကလောက်ရတဲ့ပဋ္ဌာန်လေးရတယ်အကုန်ချာပို့လဲဝင်သွားပြီအခုလို့ဒီခြံရာတွေရရှိအောင်လို့ဘယ်အဖွဲ့စည်းကလိုက်လံဆောင်ဖို့ပေးတယ်မလဲလူခွင့်ရေးစံကြီးကကွေရေးဖွဲ့ဟာအင်းနိုင်လုံးကအခုဒီတောင်းပါလေအင်းနိုင်ကသူတို့လိုက်ပြီးတော့ပြန်ဆောင်ဖို့ပေးတယ်